ဒီသချင်းလေးတိဖို့ကြတော့တို့တွေအရင်ဆုံးအဂျီကော့ဒါကစီကော့တို့တွေကပလက်ကင်ကိုဒီနေရာမှာမသုံးထားဘူးဒီဒီတော့ဂျီဆိုတဲ့လက်ညှိုးမသုံးထားဘူးဒါလေးပေါ့နော်နောက်တစ်ခါဒီ9ပေါ့ဒီ exact 9ပေါ့ဒီ exact 9ဆူလူရတာဒါဒီကော့ပေါ့ဒီကော့ကိုဒါလေးလှုပ်လိုက်မယ်ဆိုလို့ရှိရင် DE sus 2တို့မဟုတ် DE exact 9ပေါ့အဲ့ဒါလေးကသူကသူ့ရဲ့ base ကဒီမှာဒါဒီကော့ရဲ့ base ပါနော်အဲ့တော့ဒီအပြည့်စုံခြိုင်မယ်ဆိုရင်တော့ဒီလိုခြိုင်လို့ရတယ်ရောစီကအခုကဒူလေးပဲခြိုင်ပြီးတော့ the plugin ဒီမယ်ပေါ့နော်ဟာပြီပြပြပြမယ်ဒါက G အတွက်ကိုသုံးမယ် G ဒါကတော့ C act 9အဲ့တော့ဒီ plugin ဒီတဲ့ခါမှာဒူရီယာအဒီ6ကျိုးကိုဒီမယ်6 4 3 4ပေါ့အဲ့ဒါကူနီးပေါ့ drone mifa တွေမပြောတော့ဘူးအဲ့ဒါကပို့လွယ်တယ်6 4 3 4ဒါဆိုရင်6 4 3 4ပြီးတော့တင့်နဲ့6 4 3 4တင့်နဲ့အားလေးအရင်ဒီ6 4 3 4တင့်နဲ့နောက်တစ်ခါစီူသွားမယ်ဒါလေးက5ကျိုးရောက်သွားတယ်အဲ့တော့5 4 3 4တင့်နဲ့5 4 3 4တင့်နဲ့ဟောအားလေးပြီးသွားရင်တော့ဒီတို့တွေဒီူသွားမယ်ပေါ့ဒီ attack 9သွားမယ်ဒါ6 4 3 4တင့်နဲ့ပဲ6 4ဒါ3 4 1 2ပြန်ပြောပြမယ်6 4 3 4 1 2အဲ့တော့ဂျီကနေပြန်လာမယ်အဲ့ဒါလေးကိုအရင်ကျက်လိုက်အဲ့ဒါလေးကိုကျက်ပြီးတော့ဒီဂျီမှာရှိတဲ့6 4 3 4 1 1 2ပြီးတော့ C ကိုလာမယ်5 4 3 4 5 4 3 4 1 1ပြီးတော့ဒီလိုပုံစံလေးချိန်လိုက်မယ်ဒီအောင်လေးက3ကျိုးမှာဒါက6ကျိုးမှာ6 4 3 4 1 1အဲ့အားလေးရပြီဆိုရင်ဒီမှာအဲဒီမှာပေါ့နော်တို့ဒီလိုမယ်ပေါ့အဲ့ဒီတက်ကံမှာ6 4 3 4 1 1ပြီးတော့5ကျိုးမှာအမှန်တော့ရေမီပေါ့ရေမီဖာစီယာဖာဟုတ်အဲ့တော့5ကျိုးရဲ့လွတ်ကျိုးရေအဲ့ဒီနှစ်ကွက်မြောက်မှာမီဖာရေမီပြီးတော့ခုနကပြောသလို5 4 3 4 1 1 5 4 3 4 1 1ပြောရင်အဲ့အားလေးပြီးသွားရင်သူကဂျားထဲမှာထည့်တယ်ခုနကရေမီကခုနကအခုကကြတော့လာဒူလာဒူဒီ6ကျိုးလွတ်ကျိုးကလာကီဂျီဘက်ကပြောမယ်ဆိုရင်6ကျိုးလွတ်ကျိုးကလာဒါဂျီရဲ့ထူလာဒူပြီးတီဆိုပြီးတော့သူကတီသွားပြီးရတယ်ဒီကောင်းဒီလိုကြမယ်ကြပြီးတော့ဘယ်လိုရမလဲ6 4 6 4 3 4 1 2ပြီးတော့3 4ဆက်လိုက်ကြပါ6 4 3 4ပြင်းပြင်းတုံးလေးအဲ့ဒါပြီးတဲ့ခါမှာအရက်ကူတီးမယ် C တတမလို့လို့ဒါထွက်လိုက်လေ C 5 4 3ပြီးတော့ဒီမှာ E မိုင်နာပေါ့5 4 3ပြီးတော့ပြန်ပြပြမယ်3ခု3ခုအများတော့အဲ့လိုမတွေ့ရဘူးတော့1 and 2 and 1 and 2 and 3 and 1 and 2 and 3 andအဲ့တော့အဲ့ဒါပြီးရင်ဒီဘာဟမ်မာ on delivery ပေါ့ real ပြီးတော့ဒီမီးကပေါက်လိုက်တာပြီးတော့လွှတ်ချိုးလေးဒါဆိုရေမီဆိုရေမီဆိုဒါလေးပေါ့အဲ့တော့အဲ့နောက်ကခါလေးက triplet ပေါ့1 and 2 and 3 and 4 andone and two and three and four and ဒါပေမဲ့ note ကြီးတဲ့ခါမှာအဲ့အမြန်ထွက်မဟုတ်ဘဲနဲ့သူအနှီးထွက်ဆိုလို့ရှိရင်၄လုံးနေဖြစ်သွားပါတော့နော်ဒါဆိုရင် 1B ပဲအဲ့လိုဖြစ်သွားအဲ့တော့အရွယ်တကူတစ်ခေါက်ပြောပြမယ်အဲ6 4 3 4 6 4 3 3 4 1 2ပြီးတော့လွှတ်လိုက်မယ်ရေမီပေါ့5ကျိုး5ကျိုး2ကျိုး5ကျိုး2ခွရေမီပြတာဖာဒါဒီဖာမှာတီးမယ်5 4 3 4 1 2ပြီးရင်လာလာဒူ6ကျိုးပေါ့လာဒူပြီးတော့ဒီဒီကောင်လေးရွှေ့ရတဲ့ခါမှာဒါလေးပဲရွှေ့မယ်အဲ့တော့ဒီခုနကပြောသလိုပဲ6 4 3 4 1 2ပြီးတော့ဆက်လိုက်ဒီ3 4ဘာလို့ပထမဆုံးအဲ့လိုဒီပဲလေတန်လို့ပေါ့နော်အပြီးသွားတာ ਨੇ စီနေရ
E minor. E minor 7. What's that? E minor. What's that? C near Lima. Ma, Li, To. B. D near Lima. The Nga, Li, To. B. Nga, Juma. Nakuba, Remy, Augusto.